လူငယ်တွေရဲ့အနာဂတ်ရည်မှန်းချက်တွေအိမ်မက်တွေအထူးသဖြင့်လူငယ်အသံတွေကိုဂီတနဲ့ပုံဖော်ပေးနိုင်ဖို့ရည်ရွယ်ပြီး Voice of the Youth Music Festival ကိုကျင်းပဖို့စီစဉ်နေတယ်လို့ဂျွန်ရှိရက်ကပြင်သစ်ရင်ကျွေးမှုဌာနမှပြောဆိုခဲ့ပါတယ်။လူငယ်တွေရဲ့ရင်တွင်းခံစားချက်တွေကိုဂီတလမ်းကြောင်းတစ်ခုနဲ့လွတ်လွတ်လပ်လပ်ထုတ်ဖော်ပြောဆိုစေနိုင်ဖို့ဂီတပွဲကျင်းပဖို့စီစဉ်နေတာဖြစ်တယ်လို့ဒါကိုကပြောပါတယ်။နိုင်ငံတကာကွန်ရက်အဖွဲ့တွေနဲ့ဆက်သွယ်ထားတဲ့ရုပ်သံ platform တွေကနေထုတ်လွှင့်ပြီးမြန်မာလူငယ်တွေရဲ့အသံတွေကိုကဘာတဝန်းကဂီတယူသူသူတွေကြားနိုင်မှုရည်ရွယ်တယ်လို့ဆိုပါတယ်။တင်းတီဗယ်ဖွဲ့အနေနဲ့လှူဆောင်ပေးတာလူငယ်တွေ channel တစ်ခုလည်းပဲ music platform တစ်ခုအနေနဲ့ channel မှာသူတို့ပြောချင်တာပြောလို့ရတယ်။သူတို့မျှော်မြင်ထားတာတွေထုတ်ဖို့ပြောဆိုခွင့်ရှိလားကျွန်တော်တို့ကူညီပေးတဲ့အလုပ်ပဲဆောင်ရွက်ပါတယ်။အဲ့တော့ကျွန်တော်တို့ကသူတို့တော့ဘာပြောပါဘလို့ပြောတင်တယ်လို့ကျွန်တော်တို့ guideline ပေးပါ။ဘာလို့လဲဆိုတော့ကျွန်တော်တို့ကဟိုသူတို့ရဲ့ possession မှာ microphone လေးတက်ပြီးတော့သူတို့အတန်းကိုချိန်လာ။တက်ချက်စနဲ့ချက်ပြလိုက်တယ်လို့ပါ။ကျွန်တော်တို့ပြီးတယ်ဒါသူတို့ပြောချင်တဲ့စကားတွေသူတို့လွတ်လပ်လပ်ပြောမယ်။ကျွန်တော်တို့ကဂျားရင်းကနေသူတို့တန်တွေပို့ပြီးတော့လူအများကြီးကြားလာအောင်ကျွန်တော်တို့ဆောင်ရွက်ပေးတာ။အကပါလုံးကလူတွေနဲ့ထိတွေ့လာအောင်လည်းကျွန်တော်တို့ရဲ့နိုင်ငံတကာပေါ့နော်နိုင်ငံတကာဗီဒီယို platform တွေပါတယ်ညာနေကျွန်တော်တို့ကနေပြပြီးတော့ဟိုထုတ်လွှင့်ပေးပါတယ်ထုတ်လွှင့်ပြီးတော့ဒါလူငယ်တွေကတကယ်ပါလုံးဝဒီကြောက်ရေခုံးတဲ့လူငယ်တွေအားလုံးကဒီလူငယ်တွေမြန်မာပြည်ကလူငယ်ပြောဆိုလိုက်တဲ့စကားစံကိုသူတို့ကလည်းသင်ကြားနိုင်ပါဘူးမတူညီတဲ့ဒေသအသီးသီးကလူငယ်တွေရဲ့ခံစားချက်တွေကိုတစ်ချင်းအဖြစ်ဖန်တီးပြီးညှောက်ဝေသွားကြမှာဖြစ်တယ်လို့ကိုဒေသတွေကလူငယ်တွေရဲ့အသံတွေကိုအများသိအောင်ဂီတနဲ့ပုံဖော်သွားမယ်လို့ဆိုလာသူကတော့လွိုက်ကောကနေဂီတပညာလာတင်နေတဲ့ခူလေးပါမတူငင်ရတဲ့ဒေတာနေပြီးတော့လာပြီးတော့လာကြတဲ့လူငယ်တွေရဲ့ခန်းစားချက်တွေပြီးတော့ကျွန်တော်ခန်းစားချက်တွေအတူတူညှောက်ဝေကြမယ်ပြီးတော့မှဒီပုံမှာကျွန်တော်တချင်းပြရေးကြတာပေါ့နော်ပြီးတော့မှဒီကနေကျွန်တော်တို့ပြန်သွားမယ်ဆိုရင်ဒီမှာကျွန်တော်တို့ပြုတ်လောက်ခဲ့တဲ့လူမျိုးပဲဟိုမှာလည်းကျွန်တော်ပြန်ပြီးတော့လူငယ်တွေရင်းနှီးမှာရှိတဲ့အတန်ကိုထုတ်ဖို့ပြောရဲလာအောင်ပြီးနောက်တစ်ခုကအဲ့ဒီရင်းနှီးတဲ့အတန်ကိုကျွန်တော်တို့မျိုးစင်းနဲ့ဖန်တီးပြီးတော့အားလုံးတီအောင်ကျွန်တော်ပြောပြနိုင်အောင်ဆိုရွေးချက်မျိုးထားရှိတယ်ပေါ့နော်ဂီတဝါသနာပါတဲ့တနိုင်ငံလုံးကတိုင်းရင်းသားလူငယ်မျိုးဆက်တစ်အယောက်20ကိုလည်းဂီတပညာမှတ်တမ်းတင်ဗီဒီယိုရိုက်ကူးရေးပညာတွေသင်တန်းပေးနေတယ်လို့လည်းပြင်သစ်ရင်ကျွေးမှုဌာနကစာနယ်ဇင်းရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။သင်တန်းသားမန်လေးကသင်တန်းပြီးသွားရင်ဝါသနာအရတချင်းတွေဆက်ရေးသွားမှာဖြစ်တယ်လို့အနာဂတ်မှာသူ့ဒေသကလူငယ်တွေကိုပြန်သင်ကြားပေးသွားအောင်မယ်လို့ဆိုပါတယ်။ရှိစားဒီ training ပြီးသွားတဲ့ချိန်ရှိစားပါလို့လည်းဆိုတာကျွန်တော်ဒီအရှင်းကြီးဆက်ရှင်းတယ်အရှင်းကြီးဆက်ဆက်ပြီးတော့အောင်မြင်ပြီးပြည်မောင်းလို့ဒီကကျွန်တော်ကတော့ကျွန်တော်ဆက်ရှင်းရချင်းဆိုတော့နောက်နောက်ကလေးတွေတော့ကျွန်တော်တောင်းနေချင်းကျွန်တော်ရှင်းရတယ်နေနိုင်တဲ့အဆင့်ကျတော့လည်းကျွန်တော် share ရတော့ဆီ